ผมมุจิโซชิตูตูผมมุจิโซมุตงเนผมมุเตวินุอาจารย์พัศกังสีกากาเกวเปทาเรกิยินดีเนชิตูเนชาส่งแต่ไทยเนมาเนสกะจ้าเพียงลงเงินหน่วยกูกาเกวเปนิดติดเดนเจเจลองลองพินิจมาเตยบีดูลงจงเยวินจีวันเสียงเนอาจารย์พัศกังสีแขนดีเรยวินจียาพีเนด้วยส่งเงินรับพิบาร์เร ถ้าเป็นอาจารย์พัศกังสีปีเรยวินจีฐานะกูเตยกะช่วยงานงานทั้งทั้งบูซาลวาเปย์เอเคเรลูสุวาเรเตยมีมาเนสกะจ้าเพียงลงเงินหน่วยในนิ่งเก็บหนักเตยอยากจะไปกันดารีฮะท้ายในเงินเนสเนที่เสด็จเกี่ยมปีเนียวรีมิวเนกูยังช่วยเกเรเกี่ยมปีเนกะจ้าเพียงลงเงินหน่วยกูชิตุเนชาส่งแต่กองส่งตรงพิเตปูมูจิโซชิตูดูปูมูจิโซมุตงเนปูมูเตวินูกะ ที่ก้ากาเกวไปทาร์เรแต่ยูที่ก้าเสวนสาเรเทมายาสุเวมุลงเงินนี่เลยป่าวาร์เรที่ลี่ยาสุเวมุลงเงินมีอะไรก็มีมาสิเตย์ก้ากาเกวเอามาชินีเรแต่ยูปีกูตัวยาวเดมีมาบีเรย์วันจีกาเลที่เกี่ยสันเนปตะปีแต่ยูเนสุนุเรจังยาเรก็ตะคุบเชเตลูเจสันดาวากะแต่ยูทานากูเปียววาร์เรมาจ้าเด็กเองก้าแต่ยูมีมาเนสก้ายาสุเวมุลงเงินรวยกูในนิ่งเกราชีเร ที่โรงงานรวยมาอาจารย์พันยามาสุดแต่ยาชีรวยกันเลยป่าวเป็นปัตเตะเท่าท่ารวยชีเลยที่พิจารณากูการรวยเพียงเช่นบุตรเดียวกับอาจารย์พันยามาสุดแต่กูสับปีพีอาร์เป็นนิมาพิเตลูตูกาสับเยาวาเลยมาจ้าเด็กเองก็นั่นไงผู้บังสังเวียเคเรเดียวมีมาเนสก้าออนไลน์เวลีโรงงานได้เพียงหนึ่งเกียร์มาจิมาเรเอาเงินมุยาเลดุยยาชีเกเรลู เดียวปีตรงลงจงเยวันจีเปียวสุเกเรลู่เดียวอุบลีสมุยเน่ลงจงเยตัวจันโอรุผู้วางสังเวียนหมู่กูตัวมีหนี้ใจมาเนื้อจะดีตากะยาสุเวมุลงเงินพิเตอออนไลน์เวลีลงเงินเน่มุยเสวากงกุมุเรโกจันโอรุลีเน่ได้เพียงหนีวาเรลู่เดียววันจีเปียวสุเกจังเสียงหวาดเรียนฐานะสุวาเร กี่ปีเนี่ยแต่งงานนี่น้องเลยอาจารย์พัศกังสีเดสแคมพิตตี้ต้องอย่างงาเสงงาต้องอย่างงาเสฉาต้องอย่างงาเสคนในดูกูกี่ยันเต็มร้อนเนี่ยปีตุกาเวียแต่ป่าวเวนตอนนี้แต่เพื่อนยาเวียเอาได้ไข่ติงไปเคเรลูมีอากาศที่ชีท้าดูแต่ไม่มีอะไรยีตาพบยานิจดีอาจารย์พัศกังสีสแคมเดนได้ไข่ยามาตอนนี้ผู้วางจะเพื่อนมาได้ไข่เคดามันเบเมว่าจะอย่างเกิดเลสุราเสวนสาสยาเป็นพิตตี้ ผู้ดูแลยี่เอียงสุจาริอันออเดนสวาเพียวโซนิมูเลชินีดีแม่เป็นเลี้ยงดูแลยี่ผู้บังจะเพื่อมาวิ่งเอาได้ไข่มูจ่าอาจารย์พัศกังสีเต็นเน่ผู้มูจีโซชิตูเทนกุนีดังแขมบีโซชิตูมาตัวยาวเกตินเกบีข้อสังตัวเรลูติชียาดีอาจารย์พัศกังสีจะเพื่อมาตั้งแต่มีอาเคียนมีอากูเกี่ยมีดาลุมยาวยี่เต็มรถแทนอาโลอันนั่งเกบีเกี่ยอยู่บนมากกาเชื่อสีเพียและนั่งมีเต็มสังตัวเรลูติชียาดี นั่นแหละเขียนไว้กูก็เชื่อสิเนี่ยเต็มตัวบีแต่มหาชาวกูอะไรเดือดตีจังเกย์อยู่ในนิสัยอันนี้มาพอรู้ดูตัวอีกสัวเร่ตัวต่ออะไรนั่นแหละด้วยก็สานับยังนี่เรื่องสัวเร่นั่นแหละชาติอาจารย์พัศกังสีจะเพื่อมีอันนี้มีด้านส่วนมีอากูโซชิตูก็ช่วยกูดูข้อสังตัวบีน่าเกย์อยู่แต่มหาคุณแต่มหามูเลวิ่งเอาเสื้อมูเร่ลูกสังเกตเรื่องเกย์อยู่บ่หูเนี่ยนิสัยตัวอีแทนมาติชียาดี กี่เนจ้าส่งแต่ผู้ชิดตัวก็ตัวยาข้อสังลาดีอาจารย์พัศกังสีจะเพื่อมีแทนและนักเขียนมีกูเกี่ยอยู่แทนอันนั้นไล่ไปเมื่อาจารย์พัศกังสีจะเพื่อเวียมีเอและกลายผมมีกูมาเต็งสีทาวุลุสงสารติชียาดีแต่งานนี้น้องก็สิตรงไปในปัตตลุเกี่ยอยู่อันนี้เนี่ยก้ามมุนสวาทาชีเรลุเปียวสูบเมื่อสิตรงไปมีกูเสเสมีมีมุมลงในดีอพยสิตรงไปอุบลีเอเยเลยอพยเปสีเงี้ยมาช้าแม่นางเกบี น้องสองเรียนเอรีแต่งงานนี่น้องก็สิตรงไปเช่ายาเจ้ากูผู้ชิดตัวมาโมลมีอันดูนี่เจงเควบีเปลี่ยนเลยผู้สองปีไหลจังสงสารติชียาดีอาชาแลนไมน์ก็เกรงเนี่ยเหนียวรีมิวกูทิ้งเฉยเจ้าพัศกังสีกะเอียดงบีเซิงเว่ยบงมีหลังบงมีอาเพ็ดในจังหวะ ได้ไข่ในดีหูเกี่ยมยูดาลุมยาวีเต็มรอมาอู่สองยีจ้าเพียได้ไข่เขียก็เกรงมามยาวรีมิวตุสกุเพียทุสิสินลาโดอาณาติจันพัศกังสีเต็มยาอาจ้าเพียได้ไข่เชมงยาและนั่งเงยเสตเลนเนเขียมยูสงติงสียาเกดีหูอติเปดีสกุลานิโดจันพัศกังสีเต็มยากูเพียเพียตาตาได้ไข่เชมงตัวมีเพียจัง
ကရင်အမျိုးသားအစည်းအရုံးကအယူပြောရေးဆိုခွင့်ရှိသူပရိုစောတော်နီကမီဒီယာများအားပြောကြားသည်အာနာသိန်းအကြံဖက်စစ်ကောင်စီတက်သည် KNU ကရင်အမျိုးသားအစည်းအရုံးဒူပလာယာခရိုင်ကော်ပိုရိတ်မြို့နယ်မြောက်ရီမြို့အားပြန်လည်ရရှိရန်အောင်စီရအမည်ဖြင့်နိုင်ငံတော်အဆင့်စစ်စင်ရေးတရက်အားပေါ်ဆောင်၍လူအင်အားလက်နက်အင်အားအပြည့်အစုံဖြင့်ထိုးစစ်စင်ချီတက်လျက်ရှိနေပြီးလက်နက်ကြီးပစ်ကူဖြင့်တော်လကောင်းမြောက်ရီမြို့သို့လာသည်ဆိုသောအကြံဖက်စစ်ကောင်စီ၏အောင်စီရစစ်ကြောင်းနှင့်တော်လန်ရေးပူးပေါင်းတပ်များဒေါနာတောင်ပေါ်၌တိုက်ပွဲဖြစ်ပွားနေပြီးနှစ်ဖက်ထိခိုက်မှုရှိပြီးအောင်စီရစစ်ကြောင်းပိုအထိနာနေကြောင်းသတင်းရရှိသည်အောင်စီရစစ်ကြောင်းသည်အာရှလမ်းမ၌တိုက်ခိုက်ခံရပြီးနောက်ဒေါနာတောင်ပေါ်တောအတွင်းဝင်ရောက်သွားပြီးလက်ရှိတွင်တောနှောရေတခွန်အနီးဝန်းကျင်၌ရှိနေသည်ဟုအဆိုပါစစ်မျက်နှာပြင်ရှိအမည်မဖော်လိုသည့်တော်လန်ရေးရဲဘော်တအူးကပြောသည်ဟာအန်လိုင်းပွဲကားလမ်းတစ်ဘေးတွင်ရှိသောအဆိုပါစမှုဆောင်ဝင်းရှိစက်ယုံအလုပ်ယုံများယခင်ကိုဗစ်ကာလကလေးကရက်ဆိုင်ထားရပြီးနောက်ကားကြီးဝင်းအတွင်ဖြင့်ကားပြောင်းလဲပြုလုပ်ရန်အသုံးပြုနေကြခြင်းဖြစ်သည်ထို့အတူမြောက်ဝရီတိုက်ပွဲများမစတင်မီကမြောက်ဝရီမြို့သို့တော်လန်းတောင်ပတ်လမ်းများမှတဆင့်သွားလာနေကြသောဖူလန်းများပေါ်ရှိလက်နက်ကင်အဖွဲ့များထံဂေကြီးသိမ့်နှစ်ချီပေးဆောင်ရသည့်များလည်းရှိခဲ့ကြောင်းဖားအန်မြောက်ဝရီပြေးဆွဲရေးလုပ်ငန်းလုပ်ကိုင်နေသူများထံမှသိရသည်ဖားအန်ခရိုင်နှိုင်းပွဲမြို့နယ်ထီလုံကျေးရွာအနီးရှိဖားအန်ဆက်မှုဆောင်တွင်နေကြားဆောင်တက်ဖွဲ့များပြီးခဲ့သည့်ရက်ပိုင်းမှစ၍ဂိတ်ထိုင်ကဖားအန်မြောက်ဝရီဖြတ်တန်းသွားလာသည့်ကုန်တင်ကားများထံမှငွေကြေးကောက်ခံနေကြောင်းမြောက်ဝရီတို့တက်မိဖို့ကော်ကိုလန်းပိုင်းတို့ကုန်တင်ခရီးတဲ့တင်ဖားအန်ဘက်အချမ်းမှပိတ်ထားလိုက်သည့်အခြေအနေများဖြစ်ပွားခဲ့ပြီးနောက်ရုံမောင်းများစုမှကြက်ဥတောင်လန်းကိုပုံမှုအသုံးပြုလာကြခြင်းဖြစ်သည်မြောက်ဝရီဘက်တက်တဲ့ကုန်ကားကြီးတွေကိုစစ်တာငွေကောက်တာလဲကြားတယ်ဘလောက်ကောက်တလဲတော့ကျွန်တော်လဲအတိအကျမသိရဘူးဟုနေ जा ဆောင်တက်တက်ဖွဲ့များဂိတ်ထောင်၍ငွေကြေးကောက်ခံသည့်အခြေအနေနှင့်ပတ်သက်၍လက်ရှိကုန်တင်မော်တော်ယိုကြီးများကားပြောင်းလဲပြုလုပ်အသုံးပြုနေသည့်ဖားအန်ဆက်မှုဆောင်နေရာတွင်နေ जा ဆောင်တက်ကဂိတ်ထိုင်၍ကုန်တင်ကားတစ်စီးလျင်မြန်မာကျပ်ငွေတောင်းကနန်းအထိငွေကြေးကောက်ခံနေခြင်းဖြစ်သည်ဟုဖားအန်လိုင်းပွဲမောင်းနေသူတဦးကပြောသည်ထီလုံသားကဖားအန်ဆက်မှုဆောင်ကားဝင်းကြီးလှုပ်ထားတဲ့နေရာမှာနေ जा ဆောင်တက်ကတပတ်လောက်ရှိပြီးဂိတ်ထိုင်ပြီးပတ်စံကောက်တာအရင်ကဧည့်ဂိတ်မရှိဘူးတစည်းကို1000ဆို1000 2000ဆို2000ပတ်စံပေးရတယ်ကြားတယ်တတ်မတ်မတ်တော့မရှိဘူးပေါ့ကားသေးတွေကြတော့မကောက်ဘူးအရင်ဂိတ်လေးတွေကကုန်းပိုးလေး900 1000လောက်ပေးလိုက်ရင်ရသေးတယ်ဟုအဆိုပါရမောင်းကပြောသည်မြောက်ရီမြို့ဘက်အချမ်းချစ်ကြည်ရေးတရားအမှတ်နှင့်အနီးကုံသွေးရေးဆောင်မှရှိတဲ့ခလာရနှင့်ရ85အကျန်းဖက်စစ်ကောင်စီတပ်သားအင်အား100ခန့်ကိုကရင်မျိုးသားလူမျိုးရေးတပ်မတော်နှင့်ပြည်သူ့ကာကွယ်ရေးတပ်ပူးပေါင်းတပ်တွေဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်အဲ့ဒီတရားကိုထိုင်းဘက်ကယာယီပိတ်ထားခဲ့တာပါဒီနေ့မနေ့6နာရီခွဲမှာပြန်လည်ဖွင့်လှစ်လိုက်တာဖြစ်ပြီးမဲဆောက်ကနေအရင်လိုပဲကုန်တင်ကားတွေစတင်သွားလာနေပြီလို့ဒေသခံကုန်သည်လုပ်ငန်းရှင်တဦးကပြောတယ်ဒီမနေ့တရားဆောက်ဖွင့်ပြီးလောလောဆယ်ကထိုင်းကရင်ကုန်ကားတွေတော့သွာလာမှုရှိတယ်။မနေ့6နာရီမှာစပြီးဖြက်လို့ရတယ်။ကုန်ကားသွာလာမှုပုံမှန်အတိုင်းသွာလာနေပေမဲ့လက်ရှိအချိန်ထိဘဏ်ချိုးကတော့ပြန်မဖွင့်သေးဘူးလို့ဒေသခံတွေကပြောပါတယ်။အမှတ်နှစ်ချစ်ကြည်ရေးတရားကတဆင့်မြန်မာကနေထိုင်းဘက်ကိုမြုပ်သီးချောက်စရာတွေကိုအဓိကပို့ကုန်အဖြစ်တင်ပို့ပြီးထိုင်းကနေစောက်လုပ်ရေးပစ္စည်းအိမ်သုံးပစ္စည်းနဲ့စားတောက်ကုန်တွေကိုအဓိကတင်သွင်းနေတာဖြစ်ပါတယ်။တိုက်ပွဲတွေကြောင့်ယာယီပိတ်ထားခဲ့တဲ့အမှတ်ချစ်ကြည်ရေးတရားကိုလည်းပြန်လည်ဖွင့်လှစ်ခဲ့ပါတယ်။တိုက်ပွဲကြောင့်ပျက်စီးနေတာတွေကိုပြင်နေစေဖြစ်သလိုအင်တာနက်လည်းမရသေးတာကြောင့်အွန်လိုင်းစနစ်အစားစာရွက်စာတမ်းစနစ်နဲ့သာရုံးလုပ်ငန်းတွေလုပ်နေရတယ်လို့စီးပွားရေးလုပ်ငန်းရှင်တွေကပြောပါတယ်။ကုန်သွယ်မှုတွေစတင်အောက်ခွန်ပိုင်းမှာစာရွက်စာတမ်းနဲ့လုပ်ကိုင်ရတာကြောင့်အခက်အခဲတွေရှိနေတယ်လို့ကုန်သွယ်လုပ်ငန်းရှင်တဦးကပြောတယ်။ကရင်ပြည်နယ်မြောက်ရီမြို့တိုက်ပွဲကြောင့်10ရက်ကြာယာယီပိတ်ထားတဲ့ထိုင်းချစ်ကြည်ရေးတရားအမှတ်နှစ်ကိုဧပြီလ30ရက်နေ့ပြန်လည်ဖွင့်လှစ်ခဲ့ပါတယ်။အကောက်ခွန်နဲ့ပတ်သက်ပြီးတော့အရင်လိုအွန်လိုင်းနဲ့လုပ်လို့မရဘူး၊လက်ရေးနဲ့ပဲလုပ်လို့ရတယ်။ဆာဗာဆက်မရှိတဲ့အတွက်အွန်လိုင်းနဲ့လုပ်လို့မရတော့ဘူးပြီးတော့အင်တာနက်လိုင်းမရတာလည်းပါတယ်။အဲ့ဒီဆာဗာဆက်တွေကအင်တာနက်နဲ့မှလုပ်လို့ရတယ်။အရင်တုန်းကတရားမပိတ်ခင်တုန်းက
online ne lou tha de alou dwe akhu ga sa ywet sa ran ne phit twa ro nen ne akhat khe shi de aman nit da da gei pat ma ro a chan phat sit kaung si akauk khon phwe rwe ga poun man uniform ne ma hou be ayet wet dwe ne saung sai ni de lo so ba de